ခရစ်သက်ဂရိ2021 12လပိုင်း30ရက်ကြာသပတေးနေ့နေ့နဲ့အရုံတရားလူတော်ဒီနေ့အခုမနေ့တရားတက်ခံလေးပါဠိစလုံးလေးဝိတောတနာဆိုတဲ့တုတ်တင်ခြင်း၃မျိုးလို့ဝိတောတနာ၃မျိုးလို့ဒီဝိတုဒ္ဓိမက်မှာလာတဲ့ဒီစာကြောင်းလေးကိုအာယုံပြုမိလိုက်တယ်ပေါ့ဝိတုဒ္ဓိမက်ပထမအဆင့်မှာလာတဲ့ဝိသောတနာ၃ပါးတဲ့အဲ့စလုံးလေးကိုအဲ့ပါဠိစလုံးလေးကိုအာယုံပြုမိလိုက်တယ်အဲ့ဒါလေးကိုနည်းနည်းလေးကျင့်စဉ်နဲ့တကွာလက်တွေ့အသုံးချဖို့အတွက်အာယုံပြုကြည့်အောင်ပထမသီလဖြင့်နဲ့ဒုစရိုက်တန်ကိလေသာတို့ကိုတုတ်တင်ခြင်းနဲ့ဝိသောတနာဆိုတာတုတ်တင်တာကိုပြောတာပေါ့သီလဖြင့်ဒုစရိုက်တန်ကိလေသာတို့ကိုတုတ်တင်ခြင်းနဲ့တဏသမာဓိဖြင့်ဒုတိယသမာဓိတမာတိဖြင့်တဏတန်ကိလေသာတို့ကိုတုတ်တင်ခြင်းနဲ့နံပါတ်3ကပညာဖြင့်ဒိဋ္ဌိတန်ကိလေသာတို့ကိုတုတ်တင်ခြင်းဆိုပြီးတော့တုတ်တင်ခြင်း၃မျိုးလို့ဒီလိုလေးဖတ်လိုက်ရတယ်ပေါ့အဲ့လိုမျိုးဒီစာကြောင်း၃ကြောင်းကိုဖတ်လိုက်တာနဲ့တပြိုင်တည်းအတိညာဏ်မှာတိလိုက်တဲ့အတိမှာဉာဏ်ရဲ့သဘောဆင်ခြင်မိတယ်ပေါ့နော်သီလဖြင့်ဒုစရိုက်နှင့်တကွဖြစ်သောကိလေသာတို့တုတ်တင်ခြင်းနဲ့ဟုတ်တာပဲဒုစရိုက်မှာဘာပါလဲဆိုတော့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ပေါ့ကာယဒုစရိုက်ကာယဖြင့်အတ္တကိုထိပါလာရင်ပင်မထိခိုက်တဲ့အတွက်ဆန့်ကျင်ပြီးတော့တိုက်ခိုက်တဲ့အခါတတ္တဝါတို့ရဲ့အသက်တွေသိချပျက်စီးရတယ်ပေါ့အတ္တကိုပို့ပြုပြီးပင်မထိခိုက်ဆန့်ကျင်လို့တဲ့သဘောမျိုးနဲ့တိုက်ခိုက်လာတဲ့အခါမှာအသက်သိချပျက်စီးခြင်းဆိုတဲ့ပါဏာတိပါဒကာယဒုစရိုက်နောက်တစ်ခုဒီအာယုံတစ်ခုနဲ့ပတ်သက်လို့အိတ်ခံစားသိမှုမှာလူချင်းတက်မဲ့မှုအစွဲတစ်ခုနဲ့အဘိဇာတအားဖြစ်လာပြီဆိုလို့ရှိရင်လူချင်းတက်မဲ့မှုတွေဖြစ်လာပြီဆိုရင်သူများပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတော်၎င်းကာမအာယုံဒီပိုင်ဆိုင်မှုကာမပိုင်ကိုတော့၎င်းမတရားလိုခြင်းသိမ့်ပိုက်ခြင်းနဲ့ကိလေသာဖြစ်ကြတယ်ပေါ့ဓမ္မနောဒုစရိုက်ကနေစပြီးတော့ကာယဒုစရိုက်တွေဝစီဒုစရိုက်တွေထိဖြစ်တယ်ပေါ့အဲ့တော့ဒီဒုစရိုက်ဆိုတဲ့သဘောတရားမှာအယူတစ်ခုအစွဲတစ်ခုကြောင့်ပဲဖြစ်ဖြစ်အယူတစ်ခုဒိဋ္ဌိအစွဲတစ်ခုတဏှာအဲ့တဏှာသမုဒယကြောင့်ဒုစရိုက်တွေကျူးလွန်နေလို့သောနာလဲတယ်ပေါ့အ
ယူတစ်ခုနဲ့ဆွဲမှတ်ထားတဲ့အမှတ်ကလေးတွေပေါ်လို့ရှိရင်လေကာယဒုစရိုက်အယူတစ်ခုဒိဋ္ဌိမပြုတ်သေးဘူးဆိုရင်တော့အဲ့အစွဲတစ်ခုကြောင့်ကာယဒုစရိုက်တွေဝစီဒုစရိုက်တွေကျူးလွန်နေဘာလို့ကျူးလွန်တာလဲမနောမာဒုစရိုက်မိစ္ဆာဒိဋ္ဌိမပြုတ်ကြသေးရဲ့ပို့အမှားကြီးတယ်ပေါ့မိစ္ဆာဒိဋ္ဌိကိုလည်းသောတာပတိမဉ္ဇဉ်ဘုံဉ္ဇဉ်နဲ့ပြုတ်ပါမှာအဲ့ဒါဆိုရင်ဒိဋ္ဌိဆိုတဲ့တန်ကိလေသာတို့ကိုဘာနဲ့ပယ်တတ်မလဲဆိုတော့ပညာနဲ့ပယ်တတ်မယ်အစွဲတစ်ခုကြောင့်ဖြစ်ရတဲ့ကျူးလွန်မှုတွေကိုပယ်တတ်နိုင်မှုအတွက်တမာတိလိုတယ်အဲ့တော့ပညာရဲ့တမာတိရဲ့အသိဉာဏ်ပညာရဲ့သိမှုတစ်ချက်တိုင်းမှာအသိဉာဏ်ပညာရဲ့သိလိုက်တဲ့တစ်ချက်တိုင်းမှာခံစားသိလိုက်တဲ့တစ်ချက်တိုင်းမှာသာတမာတိတာရှိမယ်ဆိုရင်အပူစကားတွေပြောဖြစ်တော့မှာမဟုတ်ဘူးလို့တန်ဖတ်ပလာပဝစီဒုစရိုက်နဲ့ပတ်သက်လို့အယူတစ်ခုအစွဲတစ်ခုနဲ့မှတ်ထားခဲ့တဲ့အမှတ်ပေါ်ခိုက်ဒုစရိုက်တန်ကိလေသာတို့ကိုသီလဖြင့်ဝိသောဒနာတုတ်တင်မင်းဆိုလို့ရှိရင်စိတ်ထဲမှာမပါပေမဲ့လေအစွဲတစ်ခုကြောင့်ပြောဖြစ်နေတဲ့စကလုံးတွေပြောဖြစ်တော့မှာမဟုတ်ဘူးပေါ့အဲ့ဒီသဘောလေးကိုသွားပြီးတော့သွားနာလေတယ်။သီလသမာဓိပညာဆိုတာဝိသောဒနာ၃ပါးသီလဖြင့်ဒုစရိုက်တန်ကိလေသာတို့တုတ်တင်ခြင်းသမာဓိဖြင့်အစွဲကြောင့်ဖြစ်ရတဲ့တဏှာတန်ကိလေသာတို့တုတ်တင်ခြင်းပညာဖြင့်အယူကြောင့်ဖြစ်ရသောဒိဋ္ဌိတန်ကိလေသာတို့တုတ်တင်ခြင်းဆိုတဲ့တုတ်တင်ခြင်း၃မျိုးကိုခန္ဓာမှာသွင်းပြီးတော့လက်တွေ့ဘဝမှာဖြစ်နေတဲ့အခြေအနေတွေနဲ့ဝေဖန်ဆန်းစစ်မိတယ်ပေါ့ဒီစာပေတွေဟာခန္ဓာမှာညံလှည့်ပြီးတော့သွင်းပြီးတော့အပြင်လက်တွေ့ဘဝမှာတကယ်ကိုဒုစရိုက်ကင်းရအောင်ကြိုးစားပြီးတော့ဝစီဒုစရိုက်ဘာဖြစ်လို့ဒီဝစီကနေပြီးတော့ဒီဝစီကနေပြီးတော့ဘာဖြစ်လို့ဒီဝစီသင်္ခါရပြောလိုက်တဲ့တစ်ချက်တိုင်းမှာအနှစ်ကင်းမဲ့တော့တန်ဖတ်ပလာပါဘာလို့ပြောတာလဲတချို့ကြတော့လိမ်ပြောတယ်တချို့ကြတော့ဂုံချောတဲ့စကားတွေပြောတယ်တချို့ကြတော့ကျန်းတဲ့စကားတွေပြောတယ်ပြစ္ဆုတ်ပန်တဲ့ဒီအတိလေးပေါ်မှာအစွဲတစ်ခုကိုတမာတိနဲ့ထိန်အယူတစ်ခုကိုပညာဖြင့်မတိမ်ရအောင်တန်ကိလေသာပညာဝိသောဒနာပညာဖြစ်တာတုတ်တင်မယ်ဆိုလို့ရှိရင်အနှစ်မရှိသောစကားတွေကိုပြောဖြစ်တော့မှာမဟုတ်ဘူးလို့အဲ့လိုမျိုးလေးပညာနဲ့အယူတစ်ခုတမာတိဖြင့်အစွဲတစ်ခုသီလဖြင့်ကျူးလွန်မှုတစ်ခုကိုနောင်ပေတော့မှအပေါ်မပြောတော့ဘူးလို့သုံးသပ်ဖြစ်တယ်ပေါ့ဒါလက်တွေ့ဘဝမှာကိုပြောနေတဲ့စကားကိုလုပ်နေတဲ့အလုပ်ကိုဖြစ်နေတဲ့စိတ်ဟာဒါတွေကိုသူ့ရဲ့ပတ်ပိုင်ပတ်သူ့ရဲ့စိတ်ပိုင်းတစ်ခုချင်းစီကိုဒေသနာစာခန္ဓာမှာရှာရင်းနဲ့အပြည့်မှာလည်းလက်တွေ့သုံးနေဆိုရင်မယောင်ရာတွေစီမလူဖြစ်တော့ပေါ့အချီးနီးသောအချိန်ကုန်မဲ့သဘောမျိုးတွေကို
လုံနေမယ့်အစားအများအတွက်တကယ်အကျိုးရှိမဲ့အလုပ်သာသနာအတွက်တကယ်အကျိုးရှိမဲ့အလုပ်တွေကိုပိုတိုး၍ကြိုးစားဖြစ်ဖို့အတွက်ခွန်အားတရက်ဖြစ်ခဲ့ရတယ်ပေါ့ဖြစ်ခဲ့ရမယ်ပေါ့ဒါအားလုံးနဲ့သက်ဆိုင်တဲ့အမှန်တရားကိုဒီဝိသောတနာတုတ်တင်ခြင်း၃မျိုးလို့အခုမနဲ့တရားမဟောခင်စာအုပ်ကလေးကိုလှန်လိုက်တဲ့အချိန်မှာဒီစကလုံး၃လုံးဟာတရားတွေအများကြီးဖြစ်သွားခဲ့တယ်လို့လက်တွေ့ပြင်ပလောကမှာတွေ့ကြုံနေရတဲ့အပြင်သင်္ခါရသူဓမ္မခန္ဓာနဲ့ပတ်သက်ပြီးတော့လေဒီလိုမျိုးအယူကြောင့်ဖြစ်ရတဲ့ဒိဋ္ဌိတန်ကိလေသာလို့ပြောတယ်အယူတစ်ခုကြောင့်ဖြစ်ရတာအယူဆိုတဲ့နေရာမှာမိစ္ဆာဒိဋ္ဌိမပြုတ်ကြသေးတဲ့သူတွေကကြတော့အထင်မှားပြီးတော့လွဲမှားစွာတလွဲကိုကောက်တာပေါ့ဓမ္မမုံရင်အယူတစ်ခုအဲ့အယူတစ်ခုကိုတော့ပညာနဲ့ဖြုတ်ကိုဖြုတ်ရမှာအယူတစ်ခုကြောင့်အစွဲတစ်ခုဖြစ်တဲ့တဏှာတန်ကိလေသာတမာတိနဲ့ထိန်းကိုထိန်းရမှာအယူတစ်ခုကြောင့်ဖြစ်တဲ့ပညာနဲ့ဖြုတ်ကိုဖြုတ်ရမှာချုပ်နည်းလဲကောင်းကောင်းသိရမယ်အယူတစ်ခုပေါ်မှာဆွဲတယ်တမာတိနဲ့ထိန်းကိုထိန်းရမှာအဆွဲတစ်ခုကြောင့်ပြုတ်ပြောတယ်အဲ့ပြုတ်ပြောလိုက်တဲ့ဒုစရိုက်ပြုတ်ဖြစ်လိုက်တဲ့ဒုစရိုက်သူ့အစင်နဲ့သူတစ်ပါးသက်တတ်တယ်ကာမအာယုန်တွေတလွဲသုံးတယ်သူတစ်ပါးရဲ့ပိုင်ဆိုင်မှုပစ္စည်းတွေကိုအဘိဇာဖြင့်လူချင်းတက်မဲ့မှုဖြင့်ကျူးလွန်တယ်ဒါကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးဖြစ်ရတဲ့အကြောင်းရင်းဟာမနောမှာမိစ္ဆာဒိဋ္ဌိအဘိဇာပြာပါဒါကြောင့်ဖြစ်ရတာလို့သူ့ရဲ့ဒုစရိုက်တည်ဖြစ်ရတဲ့အကြောင်းရင်းသီလနဲ့ထိန်ရမယ်သီလဖြင့်ဝိသောတနာတုတ်တယ်မယ်အစွဲတစ်ခုတမာတိဖြင့်တုတ်တယ်မယ်အယူတစ်ခုအမှတ်တစ်ခုပညာဖြင့်တုတ်တယ်မယ်အဲ့ဒါဝိသုဒ္ဓိစင်ကြယ်ခြင်းပဲဒါဝိသုဒ္ဓိမှာလာတဲ့တုတ်တင်ခြင်း၃မျိုးလို့ဒီလိုလေးနားလည်ရမယ်ပေါ့အဲ့တော့ဘဝရဲ့အစဉ်တန်းတစ်ခုမြင့်မားဖို့ဆိုတာဘုံစင့်တက်ဖို့ဆိုတာဒိဋ္ဌိတန်ကိလေသာအယူတစ်ခုပေါ်မှာဆွဲတဲ့သဘောဘလို့ဖြုတ်မလဲလို့ပညာတော့ရှိရမယ်ပေါ့ပညာရှိရမယ်ဒီပညာပါရမီဖြစ်ဖို့အတွက်အယူတစ်ခုဆွဲတစ်ခုနဲ့ကပ်ပါတတ်တဲ့ခံစားသိမှုမှန်သမျှပေါ်မှာအနည်းငယ်များတစိတ်ကလေးများတအာယုံတတိမာများဒီခံစားသိမှုကိုတတိထားမိအောင်ဒီအသိလေးကိုမိလိုက်အောင် no excuse ဘာကူမှချွင်းရင်ချက်မထားပဲဒါလေးကတော့တေးသေးလေးဒါလေးကတော့မပြောစလောက်ပမွားလေးပါဒီအသိလေးကတော့မပြောစလောက်ကလေးပါအဲ့လိုမျိုးချွင်းရင်ချက်ထားပြီးတော့ပါမသွားစီရဘူးလို့အာယုံပြုရာသိစိတ်ပါခံစားသိမှုဖြစ်လိုက်တာအဲ့ခံစားသိမှတတိထားမိတဲ့တမာတိမသိစိတ်လေးပြုပြင်ပြတင်ညာသင်္ခါရဒီလက္ခဏာပေါ်မှာတည်တဲ့တမာတိအဲ့တမာတိဖြစ်မှ
တဏတန်ကိလေသာတို့ဝိသောတနာတုတ်တင်နိုင်မှာတဏဆိုတာအစွဲတစ်ခုကြောင့်ကြိုက်လို့ပဲဆွေဆွေမကြိုက်လို့ပဲဆွေဆွေမကြိုက်တဲ့ပုံမှာပဲဆွေဆွေဒီလိုအာယုတစ်ခုပေါ်မှာတိမ်တိမ်မွေ့မွေ့လေးကြိုက်တဲ့ပုံမှာပဲဆွေဆွေဓမ္မမဟုတ်ရင်မသိမှုနဲ့လိလူရှုပြီးတော့လှုပ်ချင်ရလှုပ်တတ်တဲ့အလေးထားပေါ်မှာပဲဆွဲဆွဲအဲ့အစွဲတကူတော့တမာတိဖြင့်တုတ်တင်ရမှာပဲလို့ဒီလိုလေးနားလည်ရမယ်မသိမှုနဲ့မသိလိုက်မသိပါသားပဲဒါလေးကတော့ဘာမှဖြစ်လောက်တဲ့သဘောမျိုးမဟုတ်ပါဘူးလို့တမာတိတာမရှိဘူးဆိုရင်အစွဲတစ်ခုနဲ့တတိပြီးတတိကပ်ပြီးတော့ပါသွားပြီးတော့ရှိုင်သွားလိမ့်မယ်ပေါ့အဲ့လိုမျိုးလုံနေသမျှလဲဒုစရိုက်ဆိုတဲ့ကြီးမားတဲ့ဒုစရိုက်အပေကြနိုင်တဲ့ဒုစရိုက်တက်ချင်းခိုးချင်းကာမဂုဏ်မှားယွင်းခြင်းဒါအပေကြနိုင်တဲ့ဒုစရိုက်တွေပေါ့အပေမကြနိုင်တဲ့အပေလေးပါးကိုတော့မပို့ဘူးဒါပေမဲ့ဒုစရိုက်ကဒုစရိုက်ပဲဒါဟာအချီးနှီးသောစကားတွေကိုအယူတစ်ခုအမှတ်တစ်ခုပေါ်မှာဆွဲတဲ့အစွဲတစ်ခုပေါ်မှာလည်းမှတ်ထားတဲ့အဲ့ဒီအမှတ်ပေါ်ခိုင်တမာတိနဲ့မထိန်လို့အစွဲတစ်ခုနဲ့ပါသွားရင်တန်ဖက်ပလာပါဆိုတဲ့အရေးမြဖတ်မြစကားတွေကိုပြောဖြစ်နေကြတာတော်တန်ဝေကရဖို့ကောင်းတယ်ဟိဒီဩတ္တပရှက်လဲရှက်တတ်ရမယ်ပေါ့ရှက်သွားရမယ်ရှက်သွားရမယ်ရှက်ချင်းဖြင့်သီလပါရမီကိုထိန်းရမယ်ပေါ့ရှက်သွားရမယ်အမတ်တစ်ခုပေါ်မှာဆွဲတာပဲဖြစ်ဖြစ်အဆွဲတစ်ခုနဲ့မှတ်ခဲ့တာပဲဖြစ်ဖြစ်အဲ့အမတ်တစ်ခုကိုပညာဖြင့်သုတ်သင်မယ်အမတ်တစ်ခုပေါ်မှာဆွဲတဲ့အဆွဲတစ်ခုကိုတမာတိဖြင့်သုတ်သင်ရမယ်တဏှာတန်ကိလေသာအမတ်တစ်ခုပေါ်မှာဆွဲပြီးပြောဖြစ်လိုက်တဲ့အချီးနှီးသောဝစီဒုစရိုက်တန်ဖတ်ပလာပါကိုထိမ့်မှုတွေရှက်တတ်ရမယ်အဲ့ဒါသီလပါရမီကိုဒုစမြင့်ရမယ်လို့ပညာဖြင့်တမာတိဖြင့်သီလဖြင့်ဝိသုဒ္ဓိစင်ကြယ်အောင်ဒီလိုလေးသွားရမယ်လို့လေးလေးနက်နက်ဒေသနာစာခဏရှာပြီးတော့အပြင်လက်တွေ့မှာဖြစ်နေတဲ့အချင်းရာတွေနဲ့သာသနာရဲ့အသက်သွေးကြောကိုစောင့်ရှောက်ထိန်းသိမ်းရမယ်ပေါ့ဒီအောင်သွားနာလေဒုစမြင်ရမယ်နားလည်အောင်လို့ဒါကြောင့်မလို့ဒါဘုရားရှင်လေကိလေသာအာသောတရားမကုံမချင်းဤတင်မလင်ခွေကိုမဖြုတ်ဘူးလို့ဆုံးချက်ပိုင်နိုင်ပြီးတော့မာနဲ့ရဲ့ external condition မှာအပြင်းရဲ့အနေနဲ့ဖြစ်မဲ့ကာမတတ်တွေကာမဂုဏ်အာယုန်တတ်တွေမာနဲ့ရဲ့အနှောင်ဖွဲ့ရနေလွတ်မြောက်ဖို့အတွက်မြင့်မြတ်တဲ့ပါရမီရဲ့အစွမ်းနဲ့ပါရမီအဟုန်ဖြစ်အပြင်းဉဏ်ကိုပါရမီမြောက်အောင်အသုံးချခြင်းအပြင်အပြင်းဉဏ်ကိုကောင်းကောင်းကြော်တယ်
ပြီးတော့မဟာပုရိသဘူမိလို့ခေါ်တဲ့မြင့်မြတ်တဲ့အာဇာနည်ယောက်ျားကောင်းတို့ဤဘူမိတိယာဖြစ်တဲ့အာနာပါနကမ္မထံကိုကြာကြာနာနာတရှုတရှိုက်တိုင်းမှာတတိထားပြီးတော့သိပြီးတော့ဆန်အစင်စင်နဲ့ဒီအတိကိုပိတ်ဆို့တတ်တဲ့ဒီအတိမှာပိတ်ဆို့တတ်တဲ့နိဝရဏတရားတွေကိုဆန်အစင်စင်နဲ့ရှင်းသွားတယ်မဟာဗုဒ္ဓတဘူမိလို့ခေါ်တဲ့အာနာပါနကမ္မထံကနေပြီးတော့ရှုကိုက်ကလေးမှာတတိထားသိပြီးအဲ့ဒီအတိတစ်ချက်မှာတတိထားသိမိတဲ့စွမ်းအားနဲ့ဆန်စင်စင်တက်ပြီးတော့တိမှုတစ်ချက်တိုင်းကိုတိမှုတစ်ချက်တိုင်းမှာပိတ်တက်တဲ့နိဝရဏတရားတွေကိုရှင်းသွားရမယ်ဒါကြောင့်မို့ရှုခိုက်မှာတတိထားသည်ခံစားသည်တတိထားမိမဆရာသည်ပြတာကြည့်လက္ခဏာကိုမြင်ရမယ်ရှုခိုက်မှာတတိထားသည်ခံစားသည်ဝေဒနာထောက်တယ်မှတ်သားသည်တင်ညာမှတ်စရာတင်ညာကပ်ပါတယ်ပေါ်စေသည်အာယုံရဲ့ရတာကိုကြိတ်ကြည်ပြီးတဲ့ဖတ်တာဝေဒနာတင်ညာစေတနာဧကကရာဇီဝိတိန်တရိမနတိကာရသူ့အကြောင်းနဲ့သူ့အကျိုးဒီတိမှုတစ်ချက်တိုင်းပေါ်မှာတိမိလက္ခဏာကိုကြည့်ဒီပညာနဲ့ထောင်မဆရာတိပြလာတဲ့တင်ညာမှာနမိတ်ပါတတ်တယ်ဒီနမိတ်ကနမိတ်ဆိုတဲ့ဒီပုံရိပ်ကအယူတခုအဆွဲတခုနဲ့ဆွဲခဲ့တဲ့အတိတ်ကြောင့်သမှုတရားပြစ္ဆုတ်ပံအကျိုးဒုက္ခအဲ့ဒီအကြောင်းအကျိုးလို့အကြောင်းကျိုးနေနဲ့အကြောင်းကျိုးနေနဲ့ဖြစ်လိုက်တဲ့အကြောင်းကျိုးရှုထောင့်ဘက်ကနေဒီအတိလေးကိုပဲတိကာမြတိကာမြတိကာမြမိအောင်ကြိုးစားရမယ်တိကာမြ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 ရှုခိုက်သည်ခံစားသည်မှတ်သားသည်ပေါ်စေသည်တိကာမြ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 ပစ္စုပန်တဲ့အောင်တမာတိဖြစ်အောင်တမာတိဖြစ်မှတမာတိဖြစ်တဏှာတန်ကိလေသာတို့ကိုဝိသောတဏှာသုတ်သင်ရရောက်လိမ့်မယ်အဲ့တော့တစိတ်တိုင်းမှာအာယုံသွားပြုမိပြီဆိုရင်တော့အာယုံပြုရာသိစိတ်ပါခံစားသိမှုပေါ်တော့မှာဒါကြောင့်မလို့မနိုင်ရင်ကာမအာယုံမပြုနဲ့အစိတ်မရှိတဲ့အစိတ်ကင်းသောလက်နဲ့အာယုံကိုဆွဲယူတာကိစ္စမရှိပေမဲ့အစိတ်မကင်းသေးပဲအစိတ်ရှိတဲ့လက်နဲ့အာယုံကိုသွားယူနေမိသမျှတော့အနာရင်းမှာပဲပေါ့ဒါကြောင့်မလို့ငါသည်တိစိတ်တစ်လုံးတိုင်းမှာဝိသောတနာ၃ပါးဆိုတဲ့သုတ်သင်ခြင်း၃မျိုးသီလသမာဓိပညာအကျိုးတစ်ခုပေါ်မှာမှတ်ထားခဲ့တဲ့အမှတ်သမာဓိဖြင့်အဲ့မှတ်ထားခဲ့တဲ့အကျိုးတစ်ခုပေါ်မှာမှတ်ထားခဲ့တဲ့အမှတ်ပေါ်မှာဆွဲတဲ့အဆွဲတစ်ခုကိုသမာဓိဖြင့်အဲ့သမာဓိဖြစ်တာမထိန်နိုင်ဘူးဆိုရင်အချီးနီးသောစကားကိုပြောဖြစ်လိုက်တဲ့ဝစီဒုစရိုက်ဟာအမတန်ကိုရှက်စရာကောင်းတဲ့အချီးနီးသောစကားတစ်ခုကိုပြောဖြစ်နေသေးတယ်ဒါဟာပြည့်လွင်မှုကြောင့်
အယူတခုပေါ်မှာအစွဲတခုနဲ့မှတ်ထားခဲ့တဲ့အမှတ်ကလေးဟာပြည့်လွင်မှုပိတ်ပြီးတော့ပေါင်းပြီးတော့ပါတာပြောနေတာပါလားလို့ဒီဝစီတုစရိုက်ကိုတီလာဖြင့်ဝိသောဒနာတုတ်တင်ချိန်မုံရမယ်လို့အဲ့လိုမျိုးလေးခန္ဓာဉာဏ်လှည့်ပြီးတော့သာသနာရဲ့အဆုံးအမတိုင်းဒီသာသနာစွမ်းအားတွေပြန့်ပွားဖို့သာစောက်ချပြီးတော့အားပြုရမယ်မယောင်ရစီလူးလို့မရဘူးအလုံးဟာကမ္မတက္ကတာပဲသူ့အကြောင်းသူ့အကျိုးအကြောင်းအကျိုးနဲ့အကြောင်းကျိုးတိုင်းသာနေဖြစ်နေကြတာဒါကိုသိချဆင်ခြင်ပြီးတော့ဥပိ္ပခာစွမ်းအားကိုလည်းမြင့်တင်ရမယ်ဥပိ္ပခာစွမ်းအားနဲ့လည်းထောက်ရမယ်ဒါကြောင့်လို့မနိုင်သေးရင်အာနာပါနကမ္မဋ္ဌာန်းဟာမဟာပုရိသဘူမိတဲ့ယောက်ျားကောင်းယောက်ျားမြတ်တို့ဤမြတ်စွာဘုရားရှင်လည်းကိလေသာအတော်တရားမကုန်မချင်းဤတင်မလင်ကိုမဖြုတ်ဘူးဟေလို့အိတ်ဆုံးချက်နဲ့အတူအာနာပါနကမ္မဋ္ဌာန်းမဟာပုရိသဘူမိလို့ခေါ်တယ်မဟာပုရိသဘူမိလို့ခေါ်တယ်ဒီအာမနာပါဏကမ္မဋ္ဌာန်းမှာပဲခြိတိုင်ထားပြီးတော့ရှုခိုက်ကလေးမှာတတိထားသိပြီးတော့ဖတ်တာကြောင့်ဝေဒနာသိညာသင်္ခါရစေတနာဧကကတာဇီဝိတ္တိ မနတိကာရဆိုတဲ့ဒီအတိတစ်ချက်တိုင်းမှာနှလုံးသွင်းမှုတဲ့မှတ်စွာဖြင့်ရှုခိုက်ကလေးမှာတတိထားသိတယ်ခံစားသိတယ်မှတ်သားသိတယ်ပေါ်စေသိတယ်အဲ့ဒီအတိတလုံးလေးကိုပဲပိတ်တာလေးနဲ့ပေါင်းပါမသွားပဲဆဲပြီးတော့စင်ကြယ်တဲ့စိတ်ကလေးဖြစ်အောင်လို့တမာတိကိုမြင့်ရှုခိုက်ကလေးမှာသိတယ်ခံစားသိတယ်အတိဘက်ကိုပဲကပ်မယ်မှတ်သားသိတယ်ပေါ်စေသိတယ်တိမိအောင်လုပ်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 တယ်အဲ့ဒီအမှတ်မှာဒိဋ္ဌိတင်ညာအယူတစ်ခုနဲ့သွားညှိကပ်ရင်ပုံရိပ်ပုံမှာပေါင်းပြီးတော့ပါသွားနေသည်မြပုံမပြတ်သည်မြစုံနဲ့တဲ့အစွဲတစ်ခုမပြုတ်ဘူးလို့နားလည်ရမယ်ဒီအစွဲတစ်ခုဖြစ်လာရင်လည်းဖြစ်လာတဲ့သဘောကိုသိမိအောင်လုပ်ပြီးခံစားသိမှုမှာတမာတိနဲ့ထိန်းခြင်းအပြင်တဏှာတန်ကိလေသာတို့ကိုတုတ်တင်ရမယ်ပေါ့တမာတိနဲ့ထိန်းနိုင်ရင်ကာယဖြစ်တော်၎င်းဝစီဖြစ်တော်၎င်းစိတ်တစိတ်ချင်းတိုင်းမှာတော်၎င်းသွားကျူးလွန်ခြင်းတဲ့တိလမပြတ်တော့ပေါ့ဒီရဲ့သဘောကောင်းကောင်းနားလည်ရမယ်ရှုခိုက်ကလေးမှန်တတိထားသည်ခံစားသည်မှတ်သားသည်ပေါ်စေသည်တိမှုတစ်ချက်ဖြစ်ဖို့ဆိုရင်ဒါတပ္ပံစိတ်တာတာရဏတိခုနှလုံးလွယ်ကူကူပြောမယ်ဆိုရင်တော့ခံစားသည်ဆိုတဲ့ဝေဒနာပါတယ်မှတ်သားသည်ဆိုတဲ့မှတ်လို့ရတဲ့အတိအညာပါတယ်ပြုပြင်ပြီးလို့ပေါ်စေသည်ဆိုတဲ့သင်္ခါရကတိအောင်ဖော်ပြီးနေတယ်အဲ့တော့ကိုမိရမှာဒီအတိတလုံးကိုမိရမှာကိုမိရမှာတော့ဒီအတိတလုံးကိုပဲအကြောင်းကျိုးကိုသိစေရမှာတော့ဝေဒနာစတင်ညာစစိတ်တသင်္ခါရောဒီတိလူတိမိအောင်လို့တိမိအောင်လို့တိမိအောင်လို့အဲ့မှာတတိပြီးတတိတစ်စက္ကန့်မှာတတိလောက်တော့သိအောင်လို့တစ်စက္ကန့်မှာကတိတသိမ့်ပြည့်နေတယ်ဆိုတာဘုရားရဲ့ဉာဏ်
What the second maro? The second ma messy to make my decati, the shoe maro, the shoe the shine maro. Tea me on low polo. And I'm a net out of Yenny. Gilly that jam go away. Shoe green yard a tea teacher dime on my lekana ye the water bow me on low night. Tile, tilu yarabe, tale, tilu yarabe. Yin kaile tilu yarabe. Jan kaile tilu yarabe. Anelli nan kaile tilu yarabe. Ayada li sa kaile tilu yarabe. Tituizia, Tweetizia ayong le titila le tilu yarabe. Tweetizia. A twee the ball up in tilu yare. Di a tea check ole. Tea on meal on chilu yarabe. A tika. I told you net, that is Satan, the Simon and Loboe. I told you, Satan and Shiame. I'm told them ya. That is Satan, you me on below them ya. As you do cook, a sweet to cook, Julo Mutukune, the Latamadi, Pianari, Piani them ya. Tadana, a soma, McCain them ya. Pongani Jamabe. Pinya, Tamadi, Tila, Tamadi, Pinya. Titana ye, a somadi. Tede we mapade them ya. Diu mami them ya. Di seka, be men saying the umabe. Being Tommy's Yamlu. Gogo ja, gogo me. Di a jar me. Di a de me. Gong she wolure. Gong she wolure. Dinia Sami or some jecha. Me young yari similune. A John Joju down by Gadi the Uji. As you to coop your boat. Pinya Lure. Edo as you so de datia. Di mati say tenyama, Masia de tenyama. Dati is you kapala dada pide. Adi mati say tenya. Kansati widana. The ditami tamadi ba. A sweat a kune. Badwa kadwa no meyamu lu. Below cardchin ni belisi. Deep me out day. Below barginsia. Dementia gown ni belisi. Deep me out day. Below tea. Song shong ti kaya me be jumblisi ti me out day. Machine seen Sanji de me sabalong the tau down. Matain seen Say the nyai ba ozurano we or no. A teacher Shukaima the dita de. Kansa tire, the dita mire. Masia di piare lekanao jime. Ti mi out jime. Ti mi out jime. Design meme. Mahapurita pumide. Anabana Kamatao Yora. A Anabana Shukai ma the dita de bido, the me out. Di lekanao. Chi nine, ti nine, me nine, chi nine.
စားသိကိုသိနိုင်တယ်တတိထားမိနိုင်တယ်တမာတိရှိတယ်ဒီအသိလေးကိုသိနိုင်တယ်သိနိုင်ရင်သီလဖြစ်တာပဲမိနိုင်ရင်တမာတိဖြစ်တာပဲလက္ခဏာကိုကြည့်ပြီးသူ့ရဲ့ပြလာသမျှပြက်နေတဲ့ပေါ်သမျှပြောင်းပြသမျှပြက်ပြောင်းနေတတ်တဲ့အတွက်ပြက်နေတဲ့ဒီအသည့်လေးကဖြစ်နေတဲ့ဒီအဖြစ်လေးတွေချုပ်နေတဲ့ဖြစ်ချုံပေါ်ပြောင်းပြပြက်ပြောင်းပြက်ဒီအချက်နဲ့တိမိအောင်ကြည့်နိုင်တယ်တိလိုက်တာနဲ့ခံစားသိမှုမိလိုက်တဲ့တမာတိရှိရင်အစွဲတစ်ခုကြောင့်မပါသွားအောင်မခါသွားအောင်ဒီမက်ဆရာတိပြနေတဲ့လက္ခဏာပေါ်မှာအယူတစ်ခုကိုစင်ကြယ်အောင်စွန့်ရင်တမာတိကိုငြိမ်အောင်ထိန်းနိုင်ရင်သီလမပြတ်အောင်ရှက်ချင်းကြောက်ချင်းနေနဲ့ကြိုးစားရမယ်ဒီသီလတမာတိပညာကိုဒီစိတ်တစ်စိတ်တိုင်းမှာဒီအတိတစ်ချက်တိုင်းမှာမဟာပုဏိတဘူမိလို့ခေါ်တဲ့အာနာပါနကမ္မဋ္ဌာန်းမှာခြေတိုင်းထားရင်လည်းဒီသီလတမာတိပညာစွမ်းအားတွေကိုသွတ်သွင်းနိုင်ရမယ်ပေါ့အဲ့အားရရင်ဘာဖြစ်လဲဝိသောတနာသုတ်သင်ခြင်း၃ပါးပိုင်နေပိုင်ရင်ဘာဖြစ်မလဲဝိသုဒ္ဓိစင်ကြယ်မှာပေါ့အဲ့ဒီချက်နဲ့သွားရမယ်တေချာလောက်ပါရှုခိုက်ကလေးမှတတိထားသိနေတယ်ခံစားသိတယ်တိကံမြတိမိအောင်လို့သိမိအောင်လို့မတိစိတ်ပြုပြင်ပြလက္ခဏာကိုကြည့်မဆရာတိခံစားတိမတ္တာတိပေါ်စေတိတိမိအဲ့အတိတလုံးပေါ်မှာပဲအတိတလုံးပေါ်မှာပဲခံစားမှုနောက်ကိုမပါသွားစေနဲ့ခေါင်းမကျစေနဲ့တေချာကောင်းတေချာမှတ်တာခေါင်းတေချာဆန့်တာထိုင်စဲမှာလည်းတမာတိမရှိဘူးထိုင်စဲမှာလည်းဝိတက်ကိုမတင်ဘူးဝိရိယကိုမတင်ဘူးတရားမထိုင်ဖြစ်တော့လေကာမအာယုန်တို့ရဲ့ကျိုးဆွေးရာနောက်ကိုပြတ်သားစွာနဲ့ဝိရတဘာဝဝိရိယံဆိုတဲ့ပြတ်သားတဲ့စိတ်မဖြစ်သမျှဒုက္ခသဆိုးရှိနေအောင်ပါပဲဒုက္ခချုပ်ငြိမ်းရာကိုငြိမ်းရာသို့မျက်မှောက်ပြုနိုင်တဲ့ပစ္စုပန်အခုတိခုမိခုကြည့်ပြီးဒုက္ခချုပ်ငြိမ်းတဲ့အမြင်ရောက်သည့်အထိကျွမ်းကျင်အောင်လို့မကြိုးစားထားရင်ဒီဘဝလူဖြစ်ရကြသာသနာနဲ့ကြုံရကြမနဲ့ဖဲနဲ့လွဲသွားနိုင်မယ်အဲ့တော့လဲညွန်ချက်တွေလည်းရှိပြီသာသနာနဲ့လည်းတွေ့ပြီကိုယ့်ရဲ့ဒီဇိုင်းမလုပ်ချင်တဲ့ဝရိယအားနည်းမှုပြတ်သားစွာဆုံးဖြတ်ချက်မချနိုင်မှုဟာအယူတခုဒိဋ္ဌိတန်ခိလေသာတို့ကိုဝိသောတနာတုတ်တင်ရမယ်ပညာတော့သူတစ်ပါးပြောပြီးလို့သိတာပဲဖြစ်ဖြစ်အဲ့အသိလေးလောက်တော့ကြာဘူးနာဝါရှိတာမို့လိုပါတယ်ပရတော်ကောတာသူတစ်ပါးပြောပြီးလို့သိတဲ့အသိလောက်ပဲဖြစ်ဖြစ်ဉာဏ်ရှိဖို့တော့လိုပါတယ်အကင်းပါဖို့တော့လိုပါတယ်အကင်းပါဖို့တော့လိုပါတယ်ဉာဏ်ရှိဖို့တော့လိုပါတယ်ရှုခိုက်ကလေးမှတတိထားသိမယ်ခံစားသိတယ်မှတ်သားသိတယ်ပေါ်စေသိတယ်သိမိအောင်လုပ်ရမယ်သိမိအောင်လုပ်ရမယ်
တတိပြီးတတိပြောင်းနေတဲ့မဆရာတီလေးတွေမြဲမနေတဲ့အခုအကြောင်းတိုင်းမှသာပြစ္ဆုတ်ပံမှာဒီသိမှုလေးဖြစ်လာတဲ့ဒီအတိကိုသိမိအောင်မမေ့ပဲနဲ့လုပ်ရမယ်ထိုင်လည်းမမေ့နဲ့ထားလည်းမမေ့နဲ့မြင်ခိုက်လည်းမမေ့နဲ့စားခိုက်အတိမှလည်းမမေ့နဲ့သွားခိုက်အတိမှလည်းမမေ့နဲ့ပြောခိုက်အတိမှလည်းမမေ့နဲ့ရှုခိုက်အတိမှလည်းမမေ့နဲ့အတိမှမမေ့နဲ့မမေ့ပဲနဲ့သိအတိမှမမေ့နဲ့တိကမြမျက်စိတမိတ်တခါသိတရှုတခါသိတိကမြတိမဆရာတိပြောင်းနေတဲ့သဘောကြည့်ပြောင်းတာသိရင်ပြက်တာမြင်လိမ့်မယ်ပြောင်းတာကိုသိနေတဲ့တမာတိအားကောင်းလာတာနဲ့မျှပြက်သွားတဲ့အနိစ္စကိုနားလည်လာနိုင်မယ်မဆရာတိပြနေတဲ့မတ်တိစိတ်ပြနေတဲ့အိတ်တင်ညာမှာနမိတ်ပါတတ်တယ်အဲ့ဒီနမိတ်ဆိုတာအယူတခုနဲ့ယူခဲ့ဆွဲခဲ့တဲ့တဏှာသမုဒယတို့ရဲ့အကြောင်းလို့ဒီလိုမျိုးလေးဒီနမိတ်ကိုနားလည်ပြီးတော့ဒီမတ်တိစိတ်ပြနေတဲ့လက္ခဏာမှာအယူတခုနဲ့ပုံရိပ်ဒီနဲ့ပေါင်းပါတဲ့အကြောင်းကိုသာစွန့်ရမယ်အတိတ်ကအကြောင်းစွန့်လို့မရတော့လက္ခဏာပြမယ်ပြလာမယ်မတ်တိစိတ်ပုံမှာအယူတခုကြောင်းကြလို့ပဲပူတောင်းတလို့ပဲအရှိထူခဲ့ကြောင်းကြမှုတခုနဲ့ပေါင်းပါပြီးတော့ပူခဲ့ပစ္စုပန်မှာတော့တိမိအောင်လုပ်ရင်တောင်းတမှုနဲ့လည်းမပါကြောင်းကြမှုနဲ့လည်းမခါသွားအောင်ဒီသင်္ခါရတရားပေါ်တောင်းတကြောင်းကြတဲ့အဆွေခွာပြီးတော့ပါလို့လည်းမရခါလို့လည်းမရခွာပြီးတော့သာတိမိအောင်လုပ်ရမယ်လို့နားလည်ရမယ်တောင်းတမှုနဲ့လည်းပါလို့မရကြောင်းကြမှုနဲ့လည်းခါလို့မရတောင်းတကြောင်းကြတတ်တဲ့အကြောင်းသမုဒယကိုသာခွာပြီးတော့ဒီသင်္ခါရတရားတို့ကိုဥပိ္ပခာပြုရမယ်လို့နားလည်ရမယ်သင်္ခါရုပ္ပခာရောက်ဖို့အတွက်အနုနိယပဋိကဝိတံသနာသင်္ခါတာအဲ့တော့မှဥပိ္ပခာရောက်မှာဥပိ္ပခာကိုဒီတိုင်းသင်္ခါရကိုဥပိ္ပခာပြုတယ်ဆိုပြီးတော့ဒီတိုင်းဉာဏ်မပါဘဲနဲ့ရှောင်ခွာရမှာမျိုးမဟုတ်ဘူးဉာဏ်ပါနဲ့တောင်းတမှုနဲ့လည်းပါလို့မရဘူးကြောင်းကြမှုကြောင့်လည်းခါသွားလို့မရဘူးဒီအသိတလုံးစိတ်တလုံးလေးခါလို့မရဘူးဒီအသိလေးပေါ်မှာမိပြီးတော့စိတ်ဓာတ်သင်္ခါရသိပြီးတော့မိပြီးတော့သိပြီးတော့မိပြီးတော့တမာတိနဲ့ရအောင်ထိန်းပြီးတော့တမာတိဖြင့်တဏှာတန်ကိလေသာအစွဲတခုနဲ့ပါသွားတတ်တဲ့ခါသွားတတ်တဲ့တဏှာတန်ကိလေသာတို့ဝိသောဒနာတုတ်တင်ခြင်းအပြင်တမာတိဖြင့်စင်ကြယ်အောင်လုပ်ရမယ်နားလည်ရမယ်နော်သင်္ခါရုပ္ပခာတောင်းတမှုနဲ့ပါကြောင်းကြမှုနဲ့ခါနေသည်မြဥပ္ပခာဘယ်လို့မှမရောက်နိုင်ဘူးဥပ္ပခာမရောက်သည်မြလည်းသေချာပေါက်ဒီစိတ်မှာပင်ကိုပင်မတော့မှာစိတ်ကလေးပင်မနဲ့သိရတာပင်မသွားပြီဆိုရင်ကြောင်းကြမှုနဲ့ပါသွားလို့အစင်မပြေမှာအစင်မပြေခြင်းအစင်မပြေမှာကြုံတွေ့ရမှာဖြစ်ခြင်းကိုလက်မခံနိုင်လို့ကြောင်းကြမှုကြောင့်
ဒီအတိလေးစိတ်ကလေးခါသွားတာတောင်းတမှုကြောင့်ဒါလေးရရင်တော့ကောင်းပါပဲဒီအစွဲတစ်ခုကြောင့်ပါသွားတတ်တဲ့တဏှာကံတန်ကိလေသာတို့ကိုတမာတိဖြင့်ဝိသောတနာတုတ်တင်ရမယ်တဲ့တဏှာတန်ကိလေသာတို့ကိုတုတ်တင်ဖို့အတွက်တမာတိလိုပါတယ်တဲ့အဲ့တမာတိမရှိလို့ပါသွားခဲ့တော့သင်္ခါရုပ္ပခါဘလို့မှမရောက်နိုင်ဘူးသင်္ခါရုပ္ပခါမှမရောက်ဘူးဆိုရင်သင်္ခတတရားတို့ဤချုပ်ပြောင်းမှုဆိုတဲ့နိရောဓဘလို့မှမမြင်နိုင်ဘူးဒီအမြင်ဉာဏ်ရှာမှတမာဒိဋ္ဌိဖြစ်မှာဒါကြောင့်မို့တမာဒိဋ္ဌိဖြစ်ဖို့အတွက်သင်္ခါရုပ္ပခါလိုတယ်သင်္ခါရကိုဥပ္ပခါပြုနိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်အစွဲကင်းဖို့လိုတယ်တောင်းတတဲ့အစွဲကြောင်းကြတဲ့အစွဲအယူတခုပေါ်မှာဆွဲတဲ့အစွဲဒါကြောင့်မလို့အယူရဲ့အကြောင်းကိုနားလည်ရမှာပညာအစွဲကိုဖြုတ်နိုင်ဖို့အတွက်သမာဓိအဲ့တော့မှသင်္ခါရုပ္ပခါအစွဲတခုကြောင်းကြဆွဲတောင်းတဆွဲအစွဲတခုခွာနိုင်မှသင်္ခါရုပ္ပခါဖြစ်မယ်အဲ့သင်္ခါရုပ္ပခါရောက်တော့မှသင်္ခတတရားတို့ရဲ့လက္ခဏာဥပ္ပါဒဝေယသင်္ခတလက္ခဏာကိုတော့တွေ့ရလိမ့်မယ်အဲ့တော့မှသင်္ခတတရားတို့ရဲ့ချုပ်ပြောက်မှုဆိုတဲ့အသင်္ခတတာနိရောဓကိုပန်းဝင်၍စင်ကြယ်တဲ့သီလဖြစ်ပါလိမ့်မယ်ဒါမိခင်ထိုက်တဲ့သီလပါပဲမိခင်လမ်းကြောင်းကနေပြီးတော့တက်သွားတဲ့သီလပါပဲဒီသီလဟာမြဲတယ်ပေါ့ဒီမိခင်လမ်းကြောင်းကနေပြီးတော့အကျင့်နဲ့သွားတဲ့သီလဟာကြတော့စင်ကြယ်ခြင်းဝိသုဒ္ဓိကိုဖြစ်စေပါလိမ့်မယ်စုံကြီးစံကြီးသီလကြောင့်သမာဓိကြောင့်ပညာအဲ့လိုပဲအယူတစ်ခုကိုဖြုံနိုင်တဲ့အတွက်ကြောင့်မလို့အစွဲတစ်ခုကိုဖြုံနိုင်တဲ့အတွက်ကြောင့်မလို့သမာဓိရှိတဲ့အတွက်အချင်းကြီးသောစကားတွေနောက်ပြတော့မှပြောဖြစ်တော့မှမဟုတ်ဘူးလို့ရှက်ချင်းကြောက်ချင်းနဲ့ထိန်သွားနိုင်ခြင်းဟာသီလပါရမီကိုမြင့်တင်ခြင်းပါပဲတောင်းနာလေရမယ်ဒီသီလသမာဓိပညာရဲ့စွမ်းအားတွေကိုမြင့်တင်ရမယ်သာသနာကိုချစ်တဲ့စိတ်နဲ့မြင့်တင်ရမယ်သာသနာအဆုံးမှာထောက်ရတရားရှားနိုင်ဖို့အတွက်ကိုယ်စီကိုယ်ကတောင်းဝင်ကြည်စွာနဲ့ကြိုးစားနိုင်ရမယ်ဒါမှဘုရားရှင်ရဲ့အမွေကိုခံယူထိုက်တဲ့ဘုရားရဲ့သားတော်သမီးတော်အစစ်ဖြစ်လိမ့်မယ်အရှိခြုံထားလို့ပဲမရအောင်ဝိပ္ပိဆိုရင်ထိန်းရမယ်ထိန်းမှုအတွက်လည်းဝိကိုဝိသင်တယ်မဝိသမျှမထိန်းနိုင်တယ်လို့မထိန်းသမျှလည်းအဝိကအဝိဖြစ်နေအောင်လားဝိဖို့အတွက်လည်းထိန်းကိုထိန်းတဲ့တယ်ထိန်းမှုအတွက်လည်းဝိကိုဝိတဲ့တယ်ဝိပြီးရင်လည်းထိန်းကိုထိန်းရမယ်နားလည်အောင်လို့တစ်ချက်မှမပါစေနဲ့တစ်ချက်မှမပါစေနဲ့
ဆိုင်သောစိတ်နဲ့ဝိတက်ကိုတင်တာဝိတက်မတင်နိုင်ရင်ခံစားသိမှုမှာဌိနမိတ်တာအပေါင်းပါလို့အကောင်းဆုံးပဲအနည်းငယ်များကိလေသာကိုပြည့်ညွှန်မှုနဲ့ပေါင်းပါထိုင်းမိုက်မှုနဲ့ပေါင်းပါပြီးပါနေသည်မြခါနေသည်မြအသိမွေဆုံးသဘောတရားပေါ်မှာတော့အနည်းငယ်များကိလေသာရဲ့သဘောမှာတော့ပေါင်းပါပြီးပါနေသည်မြရှိုင်နေသည်မြကိလေသာကျင်းလာရဲ့အစွဲတစ်ခုကြောင့်ကိုယ်နှုတ်စိတ်သုံးပါးစလုံးပါသွားနိုင်မယ်ခါသွားနိုင်မယ်သိချနိုင်အောင်လေသိချမြင့်တင်နိုင်အောင်ကြိုးစားဒီစာကြောင်းသုံးကြောင်းဟာတတော်ခီးရောက်တဲ့ဝိသောတနာတောင်းချိုင်နေဝိသောတနာ၃ပါးတိလာဖြင့်ဒုစရိုက်တန်ကိလေသာတို့သုတ်တင်မယ်တမာတိဖြင့်တဏှာတန်ကိလေသာတို့ကိုသုတ်တင်မယ်ပညာဖြင့်ဒိဋ္ဌိတန်ကိလေသာတို့ကိုသုတ်တင်မယ်ဒါစာမတာပဲပါလားခဏမှဖြေရှာကြည့်အယူကြောင့်ဖြစ်ရတော့အယူတစ်ခုအမှတ်တစ်ခုကြောင့်ဖြစ်ရတော့အယူတစ်ခုအမှတ်တစ်ခုနဲ့တကွာဖြစ်ရတော့ကိလေသာတို့ပညာဖြစ်ဖို့အတွက်ပညာဖြစ်ကြောင်းသဘောတရားတွေကိုနားလည်ရမယ်အဲ့တော့ဒိဋ္ဌိအယူတစ်ခုအမှတ်တစ်ခုဆိုတာတင်ညာနမိတ်ပြလိုက်တဲ့ဒီအမှတ်ကလေးပေါ်ခိုင်းမှာဒီမှတ်သိစိတ်လေးပြုပြင်ပေါ်ခိုင်းမှာခံစားသိမှုတွေ့ပါတယ်ဒါကြောင့်လို့တာယုံတည်းခံစားသည်မှတ်သားသည်ပေါ်စေသည်တိမိဒါလေးကိုအစွဲတစ်ခုကြောင့်အစွဲတစ်ခုဟာဒီလူလေးပြောတတ်တဲ့ဝါဒနာစရိုက်အစွဲအဲ့အစွဲတစ်ခုကြောင့်ပါပြောဖြစ်နေတဲ့ဒီသဘောကိုလည်းသိမိအောင်လုပ်ရင်ဝါဒနာစရိုက်ကိုဘုရားရှင်ဤတပိညုတဉာဏ်နဲ့သာပယ်တတ်နိုင်တယ်လို့ဆိုပေမဲ့အဲ့ဝါဒနာစရိုက်နဲ့အချီးနီးသောသဘောသွားနဲ့ပြောနေကြပေါ်မှာအလေးအကျင့်ထုံတာကိုလည်းနားလည်ပြီးတော့အချီးနီးသောစကားယနေ့မှစ၍ပေါင်းပါပြီးပြောမဖြစ်တော့အောင်သီလဖြစ်အောင်သာထိန်းတော့မယ်လို့သီလဖြင့်ဒုစရိုက်တန်ကိလေသာတို့ကိုသုတ်သင်တဲ့နေရာမှာအသုံးချရမယ်ဒီသီလရှက်ခြင်းဖြင့်ကာကွယ်ရမယ်အစွဲတစ်ခုကျေးဇူးပြုလာပြီဆိုရင်တမာတိနဲ့နိုင်အောင်ထိုင်ရမယ်အမှတ်တစ်ခုပေါ်မှာမှတ်သိစိတ်လေးပြုပြင်ပြသင်္ခါရတရားတို့ရဲ့အနေစာကိုကြည့်ပြီးအမှတ်မှားတစ်ခုကနေပြီးတော့စေတောဝိမု ക്തി လွတ်မြောက်အောင်လုပ်ရမယ်အဲ့တော့မှမှတ်ထားတဲ့မာနမဉ္ဇတိတိမာနောဆိုတာမှတ်ထားတဲ့အမှတ်တွေတဖြည်းဖြည်းနဲ့အနေစာလက္ခဏာမြင်တော့မှမာနကနေပြီးတော့စေတောဝိမု ക്തി လွတ်မြောက်မယ်ပေါ့ဒီအမှတ်မှားတစ်ခုကနေပြီးတော့ကွာမယ်အဲ့အမှတ်တစ်ခုပေါ်မှာအနေစာအမြင်နဲ့မရှုနိုင်သမျှအနေစာမြင်နဲ့ရှုနိုင်တာပညာပဲအဲ့အနေစာမြင်နဲ့မရှုနိုင်သမျှဒီအမှတ်ကအကြောင်းတိုက်လာတိုင်း
အယူတစ်ခုပေါ်မှာအစွဲတစ်ခုကြောင့်မှတ်ခဲ့တယ်လို့ဖြစ်ခဲ့တဲ့ဒီအမှတ်ကပြင်းပြင်းပေါ်ပြီးတော့ကိုယ်ဒုက္ခပေးလိမ့်မယ်ဒါကြောင့်မလို့အနိစ္စအမြင်ဖြင့်မာနစိတ်တော်ဝိမု ക്തി တဲ့မာနကနေပြီးတော့လွတ်မြောက်အောင်ကြိုးစားရမယ်မာနဆိုတာဒီအမှတ်တစ်ခုပဲဒီလိုမျိုးကြုံတွေ့နေရတဲ့ခံစားမှုဒီလိုမျိုးတွေ့ကြုံနေရတဲ့အပြင်သင်္ခါရသူတစ်ပါးခန္ဓာနဲ့ပတ်သက်လို့မှတ်ထားတဲ့မာနအဲ့မာနကြောင့်ဒီအမှတ်ပေါ်ခိုက်သင်္ခါရအနိစ္စတို့ရှုနိုင်တဲ့ပညာဖြင့်အယူတန်ကိလေသာတို့တုတ်တင်ရမယ်ဒီပညာနဲ့တုတ်တင်ရမယ်ဒါတော့မှဒီအမှတ်တစ်ခုကြောင့်အမှတ်တစ်ခုပေါ်မှာဆွဲတဲ့အဆွဲတစ်ခုပေါ်မှာဒုစရိုက်အချင်းကြီးသောစကားကိုပြောဖြစ်သွားတဲ့အနေအထားတစ်ခုဆင်ခြင်ပြီးတော့ပညာသမာဓိသီလအဲ့လိုပဲသီလသမာဓိပညာစုံစည်းနှစ်ပါးဒီစွမ်းအားတွေနဲ့လုပ်ရမယ်ဘာမသွားစေနဲ့ညာရိုက်နေတယ်ကျန်တဲ့အဲ့လောက်ထိမရိုက်နဲ့အလစ်တိုင်လို့စက်ခနဲ့ပါရင်ပါပလိစီအဲ့လိုမျိုးညာဆွဲနေတယ်တစ်ချက်တိုင်းမှာဝိတက်တင်မှုအားနေတာကိုတော့တွေ့တယ်လက္ခဏာကိုသိပြီးတော့တေချာတစ်ချက်တိုင်းမှာသိမိအောင်လို့မရိုက်စေနဲ့နေငယ်များကိလေသာကိုဖြစ်ခွင့်ပေးနေတတုပါဆိုတူရင်နဲ့ကိလေသာကြီးလာတာအဲ့တော့ကိလေသာရဲ့သဘောဟာတတုလေးလည်းမရအောင်တစိတ်ကလေးလည်းမရအောင်တစိတ်ကနေပြီးတော့တစားကြီးလာတာဖားလို့ပဲတတုရင်နဲ့ကြီးလာတာမျိုးရှုခိုက်မှတတိထားသည်တေချာဝိပဿနာရှုရမယ်ဝိပဿနာဆိုတာလက္ခဏာကိုပိုင်ရမယ်နော်သိမိအောင်လုပ်ပါတေချာလို့စိတ်ထင်မှာလို့ရှုခွင့်ရလို့သိခွင့်ရနေတာအဲ့အတိတစ်ချက်တိုင်းမှာအနည်းငယ်များသောအဆွဲတစ်ခုတော့ဖြစ်ခွင့်ပေးနေသည်များဆင်းရဲရတဲ့ဒုက္ခနဲ့လွတ်မှာမဟုတ်ဘူးချိန်ပြပါမယ်ဒီအတ္တဘောကြီးဟာဖောက်ပြန်ပြောင်းလဲပျက်စီးပြီးတော့တည်ဖို့အတွက်ကိုအတိတ်သက်ဖို့နှိမ့်ဆက်ဖို့အတွက်တစားနဲ့နီးလာပြီအခုဒီနေ့သင်သွားတော့ဝိတောတနာတောတနာတောက်ချိုင်ဘယ်နှမျိုးလဲ
Bè mà là lẽ sổ rồi quý tâu đi bè thầm mà sẽ quý tò đà nà tông bà đẻ tì la phiền chú xe ấy tàn kỳ lì tà hồ tâu tên chế nè biểu chí chú xe ấy tàn kỳ lì tà hồ tâu tên chế tâm mà đi phiền đàn nà tàn kỳ lì tà hồ tâu tên chế bè nhà phiền đế trí tàn kỳ lì tà hồ tâu tên chế nèအဲ့တော့ပညာဖြင့်ဆိုတာဒိဋ္ဌိတန်ခိလေသာဆိုဥမာဒိဋ္ဌိတန်ခိလေသာဆိုတာအယူတစ်ခုကြောင့်အယူတစ်ခုနဲ့ရှင်တဲ့ကိလေသာအယူတစ်ခုနဲ့ရှင်ပြီးဖြစ်တတ်တဲ့ကိလေသာကိုအသိပညာဖြစ်တာသုတ်သင်နိုင်တယ်တဏှာဆိုတာအစွဲတစ်ခုပေါ့အယူတစ်ခုပေါ်မှာ तू ကစွဲခဲ့တာအယူတစ်ခုပေါ်မှာစွဲရင်အဲ့အစွဲတစ်ခုကြောင့်ဒုစရိုက်တွားကျူးလွန်တာဒုစရိုက်ကာယဒုစရိုက်၃ပါးတတ်တယ်ကာမဂုဏ်မှားတယ်ခိုးတယ်ဒါကာယနဲ့လုံနိုင်တဲ့ဒုစရိုက်ဝစီမုဒဝါဒကျန်တဲ့စကားကိုပြောမယ်မုဒဝါဒလိမ့်နေပိတုနာဝါစာဂုံးတိုက်တယ်ပြင်းလွှဲလိုက်တဲ့တစ်ချက်ကြောင့်တန်ဖတ်ပလာပအနှစ်ကင်းမဲ့သောစကားကိုပြောတယ်ဒီတန်ဖတ်ပလာပဝါစာဆိုတာအဲ့ဒီဟက်တမန်နဲ့မှပြည့်ညွေမှုတွေစိတ်သုံးတော့မှပယ်တတ်နိုင်တဲ့ကိလေသာပဲသူကလည်းဒုစရိုက်ပဲတဲ့အဲ့လိုမျိုးပြည့်ညွေမှုကြောင့်အယူတခုယူခဲ့တော့ကအဆွေးတခုဆွဲခဲ့တော့ကအယူတစ်ခုပေါ်မှာဆွေးတယ်အဲ့တကြောင့်မလို့အမတ်တွေဖြစ်ခဲ့တယ်အဲ့အမတ်တွေပေါင်းစုနေတဲ့သဘောကိုမာနလို့ခေါ်တယ်အယူတစ်ခုပေါ်မှာဆွေးတယ်အယူတစ်ခုလုံးကပညာအစွဲတစ်ခုကိုထိန်းရမှာတမာတိအဲ့တမာတိနဲ့မထိန်းနိုင်လို့ပြည့်လွင်မှုနဲ့ပေါင်းပါသွားရင်အချီးနှီးသောစကားကိုပြောဖြစ်လိုက်တဲ့တစ်ချက်တိုင်းကိုဟိဒီအော်တပါဆိုတဲ့ရှက်ချင်းကြောက်ချင်းနဲ့ထိမ့်ပြီးတော့သီလစင်ကြယ်အောင်လုပ်ရမယ်သီလဖြင့်ဝိသောတနာသုတ်တင်ရမယ်ဒုစရိုက်မဖြစ်အောင်သုတ်တင်ရမယ်လို့ဒီသုတ်တင်ခြင်း၃ပါးသီလသမာဓိပညာသာသနာဟာအယူတခုဆွဲတခုနောက်ဆုံးအမှတ်တခုတွေကိုတုတ်တင်မှုအတွက်အခွင့်အရေးရတာသာသနာရှိလို့ဒါကြောင့်မလို့ဒီဝိသုဘုံဝတ်ထားပြီးပြီဆိုရင်တုတ်ကိုတုတ်တင်ရမယ်တုတ်တင်နိုင်မှုတွေလည်းဒီဝိသုဘုံဝတ်ကိုဝတ်တင်တယ်သဘောပါလားတိတ်တိချာချာတာပြီးပြင်းလို့အပေါ်ယံစီလူပြီးတော့ဟန်ပြအရှောင်ပြပြီးတော့မလုပ်ဖို့ဒါတိုးမြင်ပေးတာပဲတေချာကြိုးစားပြီးတော့တုတ်တင်နိုင်ကြပါစေလို့မေတ္တာပို့ပါတယ်ဒီနေ့သာသနာကိုအာရုံပြုပြီးတရားလူကိုလာစဉ်ပေးလူသားတော်သူမှာမိဘနှစ်ဘက်သုံးမိဘများအမှုတာ၍ကိုသက်ပိုင်းနွယ်ဦးသမီးလေးဝီတင်မိသားစုလာစဉ်တရားလူပေးလူပါတယ်။ကွယ်လွန်သူမိဘများရည်စူး၍တော်ဆန်းမြင့်နှင့်တော်ချိုကိုင်ညီမကောင်းမှုမှာစွမ်းလူပေးလူထားပါတယ်။ကွယ်လွန်သူတတ်ထိုင်ဦးနှင့်ကိုတတ်ထိုင်ဦးအားရည်စူး၍ဆရာကြီးတော်ပညာဒေဒီနှင့်ဆရာလေးဆရာတမီတို့ဤကောင်းမှုရှင်မြင်တော်ကြောက်ပြားအလူနဲ့အာယုံကန်တစောင်းတွေ15သိန်းဆွမ်းလူတန်းပါတယ်ကွင်လွန်သူတင်းတင်းယူအားယေရှုရဲ့ဆရာလေးဆရာတမီမှာရှင်မြင်တော်ကြောက်ပြားအလူလူတန်းပါတယ်ကွင်လွန်သူခင်မွန်ဦးရဲထွန်းနဲ့သမီးအေးလဲလဲထွန်းဝါယေရှုရဲ့ဒေါက်တာလဲလဲမူသိန်းမိသားစုမှာဘက်စုံအလူတန်းပါတယ်ဒေါခင်နဲ့မိသားစုမှာစတင်ကြောက်ပြားလူဆရာလေးတော်ဝီမလာမှာလည်းစတင်ကြောက်ပြားလူ
Quelon du utim ya ngala pi a Yesu ye besong alu. Quelon du aba uba so a Yesu ye tamu e midazu kamu Sibra kula nasashi Tambung we jet nate can do damai. Lu any do tila shin sia li mya yogi mya dwe kala dana pye alwe de chungbowa chi ai mya the thing kwe jet lu dan bwe bare. Quelon du do sasan nwe a Yesu ye chain du midazu se pati the be lu dan bare. 87 ဘူရညွတ်လန်းမိသားစုများပေါင်းစုကောင်းမှုစက်တင်ကြောင့်ပြလူတန်းပါတယ်ဆရာတော်ဦးဝိသုဒ္ဓမသီလပွဲအလူငွေရိတ်တာထွေထွေအတွက်ပြန်လည်လူတန်းပါတယ်မိခင်ဆရာကြီးတော်တိတ်ခါကာရီယအမှုထား၍သမီးမာလာဦးမနဝကံမလူတော်ငွေလူတန်းပါတယ်မိဘများအမှုထား၍တော်အေးခံသိမ်းတော်အင်ချင်းခိုင်မိသားစုမှစက်တင်ကြောင့်ပြစေချက်တွေလူတော်ငွေလူတန်းပါတယ်ကွယ်လွန်သူဆွဲစီသူ၌အငါးလပြည့်အာယေစု၏ဒေါခင်ဝင်းမာမဘက်စုံလူတန်းပါတယ်ဒေါခင်ခင်အောင်ကောင်းမှုစွမ်းပရိသပင်လူတန်းပါတယ်ကွယ်လွန်သူဒေါတင်မြဦးတင်မြအားယေစု၏ဒေါကြည်ကြည်စမ်းမိသားစုလူတန်းပါတယ်ဆရာလေးကရုဏာသိင္ကြီးဘက်စုံလူမနုနုအေးဓမ္မတပေါင်းစုစီတီလူဦးအောင်တန်းဒေါခင်ကြီးမှုတာ၍ဦးမျိုးတန်းနေပြီးတော်မွေးနေလူဦးအောင်စိုးမိုးတော်မိုးလိုက်ဤနဝကမ္မလူတန်တာပါတယ်ကွယ်လွန်သူဘိုးဘွားမိဘများနှင့်သမီးကွယ်လွန်သူသမီးလေးတီတီထိုက်ဆန်အိန္ဒြေရှင်းတဲ့ဦးတို့အားယေစု၏ကိုကြော်ဦးဆရာလေးခေမာကာရီစန်းစင်ဦးသမီးတိရိထက်ဆန်ရွှေအေးချမ်းမြေမိသားစုမှာဓမ္မတပေါင်းစုစေတီတော်ရင်မြင်ပတ်လေအတွက်စေပီပတ်လေတခန်းစိန်တောင်အလူ၄သိန်းခွဲချက်ဆွလွန်လူတန်းသွားပါတယ်သာဓုသာဓုသာဓုမိတို့ရှိတဝဲဘလောပိတ်ကောတောင်းခီးစင်မှာကောင်းမှုကုသိုလ်များစွမ်းနေလေအစစရရနေစရာတွေလည်းအစစရရရှိတ်တာတွေလည်းဘယ်စုံကောင်းမှုဒါစုစုပေါင်းငွေကျပ်300လောက်အကုန်လုံးစုပေါင်းတော်အားကြီးစွာဖြင့်ပဲလူတန်းပေါင်းဝင်လာပါတယ်တနင်္လာရီတိုင်းရနေပြီးတော့မိတို့ဒီအားလုံးကဒီဟိုဘက်မှာနည်းနည်းလေးမအေးချမ်းတလူမျိုးသဘောမျိုးဖြစ်နေပေမဲ့မိတို့တစိတ်တိုင်းမှာကြောင်းကြောင်းမှုကင်းတာဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးအေးချမ်းချမ်းအောင်မြင်မြင်ကျဉ်းကျဉ်းမာမာနဲ့အကုန်လုံးဖြတ်တန်းခဲ့နိုင်ပြီးတော့ဒီလိုမျိုးခေတ်ကာလမကောင်းတဲ့အခြေအနေတခုမှာကောင်းမှုကုသိုလ်တွေအရင်အားကြီးပြီးတော့ဟိုဘက်ကဒီတနင်္လာရီတိုင်းမှာရှိတယ်တွေ့ဆုံခွင့်ရမယ်ပါရမီရှင်တွေတွေကောင်းမှုကုသိုလ်တွေအားကြီးစွာဖြင့်သူတို့လည်းပါဝင်ပတ်သက်ခွင့်အမိတို့လည်းတရားအသိဉာဏ်တွေပေးလူခွင့်အများကြီးရခဲ့ပါတယ်သာသနာပြုခီးအောင်မြင်တယ်လို့ဆိုလို့ရခဲ့ပါတယ်လွန်ခဲ့သော3လကျော်ခန့်ကကွယ်လွန်သွားသောဖခင်ကြီးဦးမျိုးလွင်အားယေစု၏တောင်းဦးအောင်သင်ဒေါ်တီတီမြေလီအောင်ခန့်ဖြူမတ်တစင်ဟန်နင်းနေအောင်သိမ့်သိမ့်ထွန်မိသားစုမှကဏ္ဍကူရီတိုက်လက်စင်မီဆိုင်အလူအာတော်ကရှောင်းလန်းလန်းကင်လူငွေကျပ်3သိန်း
ဆွလွတ်လူတန်းသွားပါတယ်မင်းတို့ကောင်းမှုကုသိုလ်မျှဝေကုသိုလ်ပြုအောင်မြတ်စွာဘုရားဘုရားတပည့်တော်တို့သည်တန်တရားဘဝသမစာ၍ရှင်နေတဲ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဘုရားတရားသံဃာမိဘဆေယာခင်မောနီစေပါတို့ပေါ်၌တည်၍ဖြစ်စေမတိလိုက်၍ဖြစ်စေကံတော်မတို့တွင်တဘာဝဖြင့်ပြမမိခဲ့သည်ရှိသောထိုအပြစ်တို့မှရောက်ပါစေခြင်းကြိုးငါတောင်းပန်ဝင်ချကြောပါဤရှင်မြတ်ဘုံ31ဖြစ်ဖြစ်သည်မြတ်ဝိနည်းယဒုက္ခိတာဒုက္ခိတာတတ္တဝနန္ဒတို့အားလည်းတတိတော်တို့တစုအစွဲကိုဆွံ့၍ဆွံ့လူအပ်သောဤပုံညာကမ္မကောင်းမှုကုသိုလ်စုစုတို့ကိုတပည့်တော်တို့နှင့်ထပ်တူထမ်းမြရရှိနိုင်ပါစေရန်မေတ္တာထား၍ကုသိုလ်အမြဧဝေငါပါလို၏အရှင်မြတ်ဗျာသာသနာတော်ကြီးကိုစောင့်ရှောက်နေကြသောဘုရောတရားမင်းနှင့်တကွာသာသနာဆောင်ရှောက်များအားလည်းမဟာပထဝီမြေကြီးတိုင်တဲ့သစ္စာထား၍ကုသိုလ်အမြတ်တို့အားဘေးဝေငါပါလို၏အရှင်မြတ်ဗျာအမြတ်ရ၍ကိုယ်စိတ်နှဖြာချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစာထား၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအာရီစု၍ကုသိုလ်ကိုအာလုံးကြကြသည်မြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိနီဆုံးကတရားဝဲသွားရမှာဖြစ်တဲ့အတွက်ညနေပြန်ရောက်ပါမယ်ညပိုင်းသင်တန်းတရားပေးပါမယ်